ချစ်စွာသောတန်ရှင်သူညီကိုညီမများအားလုံးကိုနတ်နတ်ခင်တို့ကြရဲ့အတွက်တန်ရှင်တော်ငုကပတ်တော်စီစင်မှជဆူပါတီ Wi-Fi ကောင်းစင်ခစ်ကိုပြောင်းလဲစေရန်ဂိုရ ాయి အောင်မြင်တော်သူများဖြစ်သည့်ဂိုရ ాయి ခစ်ကာလာဆိုင်ရာအတုံးခံသာဖြစ်ခြင်းကဖျားသိခင်ခေါ်တန်ကိုအပြေပေးခြင်း Day 3 Outline ယောမအခရ ya 3 တယေလာတိမိမိကိုယ်ကိုဖျားခြင်းနှုတ်ကပတ်တော်မှာသင့်ဖျားခြင်းအလိုဆန္ဒတို့ဘောင်စီဆံွယ်ခဲဒီကာជីတယေလာတိဖျားခြင်းနှုတ်ကပတ်တော်ကိုအချိန်မှန်မှန်ဖတ်တော်တူပြယုံတမကဖျားခြင်းနှုတ်ကပတ်တော်တို့ဘောင်စီဆံွယ်တိပုပ်ကိုယ်လည်းဖြစ်သည်တဲ့ တေလာဒီယေရမီစာဆောင်ထဲမှာဘုရားသခင်ကဣသရေလလူမျိုးအတွက်ဖံစီသိမ်းသွ óa ခံရခြင်းနှစ်ပေါင်း20ကိုစီမံထားခဲ့ပြီးထိုနှစ်ပေါင်း20ပြည့်နောက်ဘုရားသခင်ကသူတို့ကိုကောင်းချီးပေးရန်တပံပြောင်းလဲလာမည်အကြောင်းကိုဖတ်ရှုရသောအခါသူသည်ချက်ချင်းပင်အစာရှောင်၍ဆုတောင်းခဲ့လေသည်သူသည်နှုတ်ကပတ်တော်မှသင့်ဘုရားသခင်၏အလိုဆန္ဒကို ठी တွေ့မိသည့်နေ့တပြိုင်နက် တူဒီတိုအလိုဆန္ဒတို့မိမိကိုယ်ကိုပေါင်စီစံွယ်ခဲသည်နေ့ဒံယီလာဒီဝပြုရချံကိုဖက်ပြီးဒီနောက်တူဒီမတန့်ရှင်သောအစားအစာကိုမစားနိုင်တော့ပေတူဒီယရမိဆာဆောင်ကိုဖက်ပြီးဒီနောက်အချားပါများမတန့်နိုင်တော့ဘဲဘုရားသခင်လူမျိုးတို့၏ပြန်လည်ထူထောင်ခြင်းအတွက်အစာရှောင်ရစွတောင်းခဲ့လေသည်ခခွေ စနိုဒိုဒီဘုရားတိကင်းေန့ကပတ်တော်ကိုဝိညာဉ်၌သူတောင်းခြင်းအခြေအနေ၌ဖယမင်းဖြစ်ကနှုတ်ကပတ်တော်ထဲမှဘုရားတိကင်းအလိုဆန္ဒကိုဖြည့်ဆည်းရမည်ဖြစ်သည်ထို့အခါကျွန်ုပ်တို့ဒီမိမိတို့ကိုယ်ကိုထိုအလိုဆန္ဒတို့ချက်ချင်းပေါင်းစည်းဆံ့ဝယ်ရမည်ဖြစ်သည်တမန်ကျမ်းစာဒီကျွန်ုပ်တို့၏အသက်ရှင်ခြင်းအပေါ်အကျိုးတရားမှုရှိသည်ပင် သောတောဒီတမန်တန်းဆာတို့ဘောင်စီဆက်နယ်ချင်းရှိသိမ့်ပေသည့်ရဟမအခရလေဒံယေလာဒီတာလွန်ထူခဲ့သောဝိညာဉ်ရှိသည့်သုတောင်းတော်လူတို့အူကောင်းကင်မြယာ၏နိုင်ငံတော်စိမှန်ခြင်းကောင်းကင်မြယာ၏အုပ်စိုးခြင်း၌ဘုရားသခင်၏အုပ်စိုးမှုအောက်တွင်အသက်ရှင်တော်လူတို့အူဖြစ်သည့်ဂတိဒံယေလာ၆၏အလဲဘဟုဒီဘုရားသခင်၏စီမံကိန်းကိုတည်ဆောင်ခြင်းအတွက် လူကြ <noise> ီးစုတောင်းချက်ဖြစ်သည်လူကြီးစုတောင်းချက်များသည့်ဘုရားသခင်ရဲ့လှူရှာမှုရှေးဆက်တော်နိုင်ရန်လန်ခင်ပေတိဤသာတန်လန်ကဲတို့ဖြစ်သည်စူတောင်းချင်းမှလွယ်၍ဘုရားသခင်ရဲ့စီမံကိန်းကိုပြဝပြ送ခြင်းအထဲတို့ပြီးမြောက်ခြင်းအထဲတို့ယူဆောင်လာနိုင်မိအချာနိလန်းမရှိပါဤအရာသည်ဤအခန်းကြီး၏အတွင်ပန်လေဝတ်ချက်ဖြစ်သည်ခခွေ ဘုရားသခင်နဲ့အတူပူပေါင်းလို့ဆောင်သည့်လူတအူဤအမြင့်မားဆုံးထင်ရှားဖို့ပြချက်မှာသူတောင်းချင်း၌ဖြစ်သည့်ဘုရားသခင်သည်မြေကြီးပေါ်၌ကိုရော်ဤစီမံကိန်းကိုကိုရော်ဤတိဆာရှိသောသူတောင်းချင်းလမ်းကြောင်းများမှတစ်ဆင့်တည်ဆောင်ထားသည့်ဂံငယ်သူတောင်းချင်းသည်တခင်ဘုရားပြန်လဲရယူခြင်း၏အသက်သွေးကြောဖြစ်သည့်ဇာတန်သည်ကျွန်တော်၏သူတောင်းချင်းကိုနောက်ဆက်ရန်စူးစားလေလေ ကျွန်ုပ်တို့ပုံရိပ်စူတောင်တင်လေးဖြစ်သည်။တဲ့တန်ရလာသည်ဘုရားသခင်ရှိတော်၌အသက်ရှင်သောပုဂ္ဂိုလ်တဦးဖြစ်သည်။သူဒီလူမတတ်နိုင်သည့်အမှုကိုပြုရန်စူတောင်ချင်းအပေါ်အမိခိုခဲ့သည်။သူဒီလူကနားမလဲနိုင်သည့်အရာကိုနားလဲနိုင်ဖို့ရန်စူတောင်ချင်းအပေါ်အမိခိုခဲ့သည်။နေ့တန်ရလာ၏စူတောင်ချင်းသည်မိမိအတော်မဟုတ်ပဲဘုရားသခင်အတွက်အကျွမ်းမဲ့ဖြစ်သည်။ စုတေ things things like it, it no ာင်းကျမဒ္ဒ신ဒူဒီဘုရားသခင်ကိုအမြင့်မဆုံပူပောင်းလို့ဆောင်ခြင်းရှိနိုင်ခဲ့သည်၃တန်ရလာဒီစုတောင်းတော်လူတို့အဖြစ်သောကြောင့်ဒူဒီဘုရားသခင်အဖျင်အတိအမတ်ပြုခြင်းခံရပြီးဘုရားသခင်ကအတုံးပြုရန်အရေးအချင်းပြေမီကဘုရားသခင်ရဲ့နေနေခြင်းကိုပြောထွက်ရန်တက်ဆွမ်းနိုင်ခဲ့သည်၄တန်ရလာ၏စုတောင်းခြင်းသည်အမြင့်ဆုံးအထွတ်အထိပ်သို့ရောက်ခဲ့သည် ဒုကဘုရားသခင်အားကိုရောကိုသုံးတခုလှောက်ဆောင်ရန်တောင်းလျှောက်ခဲ့သည်။ဒုကယခုမူကအကျွန်ုပ်တို့ဘုရားသခင်ကိုရော၏တွင်ပြသောစူတောင်းခြင်းနှင့်သူ၏အတနာခံတောင်းလျှောက်ခြင်းကိုနားထောင်တော်မူပါသခင်ဘုရားအဖို့အလုံးကစိတ်ညံလျရှိသောတန့်ရှင်းရဌာနတော်အပေါ်မျက်နာတော်ရောင်ချီကိုတွင်လင်းစေတော်မူပါဟုစူတောင်းခဲ့သည်။ငါ ခေကူပြောင်းလဲစေမိသုတောင်ချင်းနဲ့အတူစိတ်နှလုံးတတန်တမတ်တီဘုရားသခင်ထံသို့သုတောင်တော်တန်ရေလာခဲ့ကြသောပုဂ္ဂိုလ်ကြောင့်လည်းကိုရကခေကူပြောင်းလဲစေခြင်းကအထုံးပြနိုင်မည်ဖြစ်သည်ရောမအခရ၅တန်ရေလာကြည့်မာတူရာဝိညာဉ်ရှိသည့်မိမိကိုကိုဆက်ကပူဇော်သည့်ပုဂ္ဂိုလ်ဖြစ်သည်ကကြီတန်ရေလာ၏အပေါင်းအဖော်များကြည့်မာတူရာဝိညာဉ်အမှန်ပင်ရှိခဲ့ကြသည် သူတို့ဒီသူနိုင်ရာမဲတော့ဘုရားတခင်ဖြစ်သည်တခင်ဘုရားအတွက်ရက်တည်ကြပြီးမိမိတို့၏အတက်ကိုပင်မငဲ့ဘဲရုတ်တုကို�ိုးွယ်ချင်းအာစံကျင်ခဲကြာကနေပုခတ်နေစာ၏အမိန်ဖြစ်လောင်မြိုင်နေတိမီးဖို့အထဲတို့ပြစ်ချခံရကြသည်ခါခွဲတန်ရေလာတိမိမိ၏အတက်ကိုပင်ပဋ္ဌာနာမထာဘဲဆူတောင်းခဲတိဝင်းကြီးများ၏ဘရင်ခံများ၏ဤရချက်မှာ သရေလာကိုဖြည့်စီရန်ဖြစ်သည်တိုတော်သူတို့ဤနောက်ွယ်မှသာတန်၏ဤရွယ်ချက်မှဖရာသခင်ကကိုရာဤစီမံကိန်းတည်ဆောင်ခြင်းအတွက်အထုံးပြသည့်စူတောင်းခြင်းလမ်းကြောင်းကိုဖြတ်တောက်ရန်ဖြစ်သည်ကံငယ်ခိကူပြောင်းလဲစေရန်ဖရာသခင်အထုံးပြသည့်ဒူတိုင်းသည့်တခုတီးသောအရာကိုကြောင်းရွံ့ကြသည်ယမဖရာသခင်ကိုပြမစော်ကားခြင်းနှင့် ကိုယ်တော်၏မြေမောက်တော်ကိုဆုံရှုံချင်းပင်ဖြစ်သည်နနခင်တွင်ွေချင်းဂျံပိုင်တာယေလအခံကြီးကိုအငငယ်နိမတော်သူ၏နန်းဆန်ပထမနင်၌ယေရုရှလင်မြို့ပျက်စီးခြင်းအမှုပြင်းဆုံခြင်းအနည်း50ဒီဟုသောယေဟောဝါ၏စကားတော်ကို Prophet Jeremiah ကံဘူးတီဖြင့်၍ငါတာယေလသည်ထိုနှစ်ပေါင်းအဤအတွက်ကိုချမ်းသာအဖြစ်တည်နာလေရ၏ တို့ပြွေငါသည်အစာကိုရှောင်လက်ဆောသည်အဝတ်ကိုဝတ်လက်ပြာနှင့်လူလက်သခင်ပြားဘုရားသခင်ရှိတော်ထံတို့မြေမောက်ပြုလက်စူတောင်းခြင်းနှင့်အတနာခံတောင်းလျှောက်ခြင်း၌ဂရုကိုရှောက်ဖွယ်လက်နေဤဒံရေလာဤဒုတိယဝိတေတာလက္ခဏာမှာဒူဒီဘုရားသခင်နုကပတ်တော်ကိုအချိန်မှန်မှန်ဖတ်ရှုတော်သူပြေယုံတမကဘုရားသခင်နုကပတ်တော်တို့ပေါင်းစည်းဆက်နွယ်ဤပုဂ္ဂိုလ်လည်းဖြစ်သည် ဂျေလာဒီယရမိစာဆောင်တဲမှာဘုရားသခင်ကဣသရေလမျိုးအုပ်အတွက်ဖန်စီသိမ့်သွာခံရခြင်းနှစ်ပေါင်း90ကိုစီမံထားခဲ့ပြီးထိုနှစ်ပေါင်း90ပြီးနောက်ဘုရားသခင်သည်သူတို့ကိုကောင်းချီးပေးရန်တဖန်ပြန်လဲလာမည်အကြောင်းကိုဖတ်ရှုရတော့အခါသူသည်ချက်ချင်းပင်အစာရှောင်၍ဆုတောင်းခဲ့လေသည်သူသည်ညကပတ်တော်မှသဖြင့်ဘုရားသခင်၏အလိုဆန္ဒကိုအထီးတွင်မိသည်နှင့်တပြိုင်နက် တူဒီသူအလိုဆန္ဒတို့မိမိကိုယ်ကိုပေါင်းစည်းဆံ့နိုင်ခဲ့သည့်အင်းဒီမာတမချန်းစာဖခင်နိလန်ဖြစ်သည့်တူဒီဝွပြူရချန်းကိုဖတ်ပြီးသည့်နောက်တူဒီမတန့်ရှင်းသောအစားအစာကိုမစားနိုင်တော့ပေတူဒီယရမိစာဆောင်ကိုဖတ်ပြီးသည့်နောက်ဖခင်တစ်ခင်လူမျိုးတို့၏ပြန်လဲထူထောင်ခြင်းအတွေ့အစာရှောင်၍ဆူတောင်ခြင်းမပြုနိုင်ဘဲမနေနိုင်ခဲ့ပါ သူဒီမိဒီအချက်ကိုပဲဖက်ဖက်သူအချက်နဲ့မိမိကိုကိုပေါင်းစည်းဆက်နွယ်ခဲ့ဒီဘုရားသခင်ရဲ့အလိုဆန္ဒကိုကျွန်ုပ်တို့မိရတော့အခါကျွန်ုပ်တို့ဒီသို့အလိုဆန္ဒနဲ့ကျွန်ုပ်တို့ကိုကိုချက်ချင်းပေါင်းစည်းဆက်နွယ်ခြင်းရှိရမြိယနေ့ဖက်စရာ များစွာသောငြွယ်ကြိညီကိုညီမများသည်တမာကျန်းစာကိုမမှန်ဖတ်ကြသည်တို့တော်လည်းတမာကျန်းစာဖတ်တော်အခါတမာကျန်းစာသည်တမာကျန်းစာအတိုင်းရှိနေပြီးတင့်ဒီလည်းတင့်အတိုင်းရှိနေသည်ဥပမာအဖြစ်တမာကျန်းစာတွင်ယုံကြည်သူသည်မယုံကြည်သူနှင့်အတူတကွတဘိုးမထမ်းရဟုရှင်လင်းပြတ်သားစွာဖော်ပြထားသည်ဤစကလုံးသည်အလွန်ရှင်လေးမှုရှိသည် မီတိုပင်ဆိုစေ၎င်းကိုတင်ဖတ်စုပြီးတော့လေတင်းဒီမယုံကြည်သူနဲ့မိတ်ဆွေအဖြစ်ရှိနေအုံးမည်ဖြစ်သည့်တမာကျန်းစာကတင်အတက်ရှင်ချင်းကိုအကျိုးတယောက်ချင်းမပြူနိုင်တဲ့ကဲ့သို့တင်းဒီနဲ့သူတမာကျန်းစာနဲ့ပေါင်းစည်းဆက်နေခြင်းမရှိနိုင်ပေအကယ်၍တင်းဒီမယုံကြည်သူများနဲ့မိတ်ဆွေဖြစ်နေပြီးမယုံကြည်သူများနဲ့လက်ထက်ထင်းများရန်စင်းစားနေပါက ဤဒီမာတွင်အသက်ရှင်ခြင်းသည်တမကျန်းစားနှင့်လုံလုံချာနာလျက်ရှိကြသောဆိုလိုသည့်ထိုကဲ့သို့ပုံကိုကြည့်ခေကိုမပြောင်းလဲစေနိုင်ပြီးသူဒီကြဆင်းနေသောခေကာလကိုဆန်းကျင်တတ္တေအခံတူလဲမပြောင်းနိုင်ပြီးတိုင်ရလာတွင်တတ္တယဝိတေတာလက္ခဏာရှိသည့်သူဒီအစဉ်အမြဲသုတောင်းသူတူဖြစ်သည့် တူဤစုတောင်းချက်များသည်တာမန်မဟုတ်ပါတူဤစုတောင်းချက်များမှာခစ်ကိုပြောင်းလဲစေသောစုတောင်းချက်ဖြစ်သည်အရေးကြီးသောအကြောင်းအရာများအချို့ကိုသူရင်ဆိုင်ရသောအချိန်တိုင်း၌သူသည်ဘုရားသခင်ရှိတော်တွင်ဆုတောင်းခဲ့သည်သူသည်ဆုတောင်းခြင်း၌ယုံကြည်ကိုးစားခဲ့သည်အကြောင်းမှာသူသည်မိမိကိုယ်ကိုယ်၌မကိုးစားဘဲဘုရားသခင်၌ယုံကြည်ကိုးစားခဲ့သောကြောင့်ဖြစ်သည် ဘုရားသခင်လှူရှာမှုသည်ယထာနှင့်အတူ၍ယင်းမှ၍လျာနိုင်ရန်တန်လန်းရှိနေရမည်ဖြစ်သည်လူဤစုတော်ခြင်းသည်ဘုရားသခင်၏လှူရှာမှုဆက်လက်၍လျာနိုင်ရန်အတွက်လန်ခင်းပေးသောတန်လန်းနှင့်အတူသည်စုတော်ခြင်းမှလွယ်၍ဘုရားသခင်စီမံကိန်းကိုပြေဆောင်စေခြင်းနှင့်ပြီးမြောက်ပြေဆောင်စေရန်အခြားနည်းလမ်းမရှိပါယင်းနေ့စုတော်ခြင်းသည်တခင်ဘုရားပြောင်းလဲရယူခြင်း၏အသက်သွေးကြောဖြစ်သည် သာတန်ကြီးတနောတို့၏စူတောင်းချင်းကိုတာစီရန်ကြိုးစားလည်လီတနောတို့ပို့၍စူတောင်းလည်းလေဖြစ်ရမည်ဒံယေလနှင့်၌ဒံယေလကြီးဘုရားသခင်အားဖြင့်အတိအမတ်ပြုခြင်းခံရတူဘုရားသခင်အားဖြင့်အလုံးပြုခံရရန်အရေးအချင်းပြည့်မီတူဘုရားသခင်၏နာမည်ချင်းကိုပြောဆိုရန်တတ်ဆွမ်းနိုင်တူဖြစ်သည့်ဒံယေလနှင့်သူအပေါင်းအဖော်တို့ဦး၏ တတတမတီဖြစ်သောစေနှလုံးဖြစ်သူတောင်းချင်း၌ဘုရားသခင်သည်ရှင်ဘုရင်၏အိမ်မက်အတိတ်ဘယ်ကိုတန်ရေလာဖွင့်ပြပေးခဲ့သည်။ဤဒီမှာတန်ရေလာသည့်ဘုရားသခင်ရှေတော်၌အသက်ရှင်သူတူဦးဖြစ်သောပြသာနေသည်တူဒီလူမလုံးနိုင်သောအရာကိုလှောက်ဆောင်ခြင်းက၎င်း လူတို့နားမလည်နိုင်သောအရာကိုနားလည်နိုင်ခြင်းကသုတောင်းချင်းအပေါ်တွင်အာကိုမြှောခဲသည့်ရှင်ဘေးနေဘုခတ်နေဆိုင်အိမ်မက်ကိုမြင်နိုင်၍၎င်းကိုနားလည်နိုင်ခြင်းမှာသူဒီသုတောင်းချင်း၌အသက်ရှင်သောကြောင့်ဖြစ်သည့်သူဒီသုတောင်းချင်းအဖြစ်ဘုရားသခင်နှင့်အမြင့်ဆုံးသောပူပောင်လှူဆောင်ခြင်းကိုပြုခဲသည့်ဒယေလအိသုတောင်းချင်းသည်အထအထိတောယောရှိခဲသည့် သူဒီကိုရာကိုတိုင်းအတွတ်သဆုံးတခုတော့အရာကိုလှောင်ရံဖုရားကင်းထံတို့တောင်းလျှောက်ခဲ့သည်သူဒီယခုမူကားအစနုတ်တို့ဖုရားကင်းကိုရာဤကြံပြူသောစုတောင်းစကားကိုနားထောင်တော်မူပါဆိတ်ညံ့လက်ရှိသောတန့်ရှင်းရဌာနာတော်ကိုဖုရားရှင်အကျိုးတော်ကြောင့်မြတ်တော်ရောင်ခြည်ကိုထွန်းလင်းစေတော်မူပါဟုဆုတောင်းခဲ့သည်ကျွန်တို့တို့ဒီဖုရားကင်းအကျိုးတော်အတွက်ဟူသော စကလုံးတို့ကိုစဝိုင်းဝိုင်းထားကြမိဟုမျော်လင့်ပါသည်။တန်ရည်လိုက်စုတော်ချင်းသည်ဖရာသခင်အတွက်တာလုံးလုံးဖြင့်၍သူအတွက်မဟုတ်ကြောင်းကိုကျွန်တို့မြင်တွေ့နိုင်သည်။ဤဒီမာအထူးဖြစ်သောစုတော်ချက်ဖြစ်သည်။၎င်းကြီးအမြင့်မားဆုံးသောစုတော်ချက်ဖြစ်သည်။ ကျွန်ုပ်တို့၏စူတောင်းချက်များမှာ90ရခိုင်နှုန်းသို့မဟုတ်60ပုံ9ပုံသည်ကျွန်ုပ်တို့အတွက်ဖြစ်ကြသည်၎င်းတို့မှအနှင်းငယ်များသာဘုရားသခင်အတွက်စူတောင်းခြင်းဖြစ်ခဲ့သည်ခေကိုပြောင်းလဲစေရန်တန်ရင်လိုက်ခဲ့သော်လည်းစိတ်နှလုံးတတန်တမတ်တီဖြင့်ဘုရားသခင်ထံသို့စူတောင်းတော်တူကိုသာကိုရာအောင်ပြုနိုင်သည်အင်းနီယာတွင်နတ်ခေနိုးကြ၏အစီအစဉ်ပြီးဆုံးပြီးဖြစ်ပါသည် ဤနုကပတ်တော်ကိုနာစင်နေကြသောတန်ရှင်တို့အရောက်စီတိုင်းပေါ်ဘုရားတိက္ကံထမအလင်းဖွင့်ပြခြင်းတာ၍ခံရပါစေသောမိမိနာစင်ခေရသောဤနုကပတ်တော်ကိုလည်းအခြားသောညီကိုညီမတန်ရှင်တို့အရောက်စီတိုင်းကိုဆက်လက်ဝင်းမြခြင်းဖြင့်ပါဝင်ဖို့ရန်တိုက်တွန်းလို့သောအပါဒီ